မင်္ဂလာပါကျွန်တော် English vocabulary in use ဆိုတဲ့စာအုပ်ထဲကပထမဆုံးဒီ unit 1ပေါ့ study unit 1ဒါလေးရစပြီးကြည့်ကြမယ်ခေါင်းစဉ်က learning vocabulary ဟောဝေါ်ဟာရတွေကိုလေ့လာတဲ့အကြောင်းပေါ့ဒီပထမဆုံးသင်ခန်းစာမှာဆိုရင်ဝေါ်ဟာရတွေလေ့လာရတဲ့ပတ်သက်ပြီးတော့ဘယ်လိုသဘောထားမျိုးလေးရှိတင်တယ်လဲဘယ်လိုမျိုးလေ့လာတင်တယ်လဲဒါမျိုးလေးတွေအသေးစိတ်ပြောသွားမှာအဲ့တော့ဒါလေးတွေကြည့်ပြီးတော့နောင်ကိုယ့်ရဲ့ဝေါ်ဟာရတွေကိုစူးစီးတဲ့လန်ခီမှာပို့ပြီးတော့အဆင်ပြေသွားနိုင်တာပေါ့ဒီစာအုပ်ကလေးနဲ့ကြည့်ပြီးတော့လေ့ကျင့်မယ်ဆိုရင်ပထမဆုံးဘာလုပ်တင်မလဲဆိုတော့ဒီ using this book ဒီစာအုပ်ကိုသုံးတဲ့အခါမှာပေါ့ it's a good idea to have a routine when you use this book ဒီမှာ routine ဆိုတဲ့စကားလုံးလေးတစ်လုံးမှတ်ထားမယ်ခြားရည်တယ်မနော် routine routine ဆိုတာကမြန်မာလိုဆိုရင်တော့ပုံမှန်လုပ်ရိုးလုပ်စဉ်လုပ်ငန်းပေါ့နော်ဒါမှမဟုတ်မှန်တယ်ဒါမျိုးကို routine လို့ခေါ်ပါတယ်ပုံမှန်လုပ်ရိုးလုပ်စဉ်လုပ်ငန်းအင်္ဂလိပ်လိုဆိုတော့ something you do often and usually in the same way ကိုမကြာခဏလုပ်ပြီးတော့ဒီပုံစံတိုင်းကြီးလုပ်သွားတဲ့ဥစ္စာမျိုးကိုဒါ routine လို့ခေါ်ပါတယ်ဒီစာအုပ်ကိုသုံးပြီးတော့ကိုယ့်ရဲ့ဝေါ်ဟာရတွေကိုကြွယ်ဝအောင်လုပ်မယ်ကိုယ့်ရဲ့ဝေါ်ဟာရတွေကိုတိုးတက်အောင်လုပ်မယ်ဆိုရင်ဘာဖြစ်ဖို့လိုတယ်လဲဆိုတော့ routine ရှိဖို့လိုပါတယ်ပုံမှန်လုပ်သွားဖို့လိုပါတယ်မှန်တမ်းပြီးလုပ်သွားဖို့လိုပါတယ်နော်အင်္ဂလိပ်လိုဆိုရင်တော့ကိုဒါကိုဘယ်လိုရမလဲဆိုရင် or you have to do it often and usually in the same way ဒီလိုမျိုးလေ့ကျင့်ရမှာပေါ့အဲ့တော့ဘယ်လိုမျိုး routine လုပ်ရမလဲဆိုရင်ပထမတစ်ခုက a weekly routine when you start a new unit for at least 30 to 45 minutes အဲ့တော့ weekly routine ရှိရပတ်စံလုပ်တဲ့ကိုဒီပုံမှန်အလုပ်ကလေးရှိရ weekly routine ရှိရနော်ဒီမျိုးအပတ်စံလုပ်သွားတဲ့အခါမျိုးကြတော့ a weekly routine က when you study a unit when you study a new unit တစ်ခုကိုလေ့လာတဲ့အခါမှာပေါ့နော်ဘယ်လိုလဲဆိုတော့ for at least ဆိုတာကမြန်မာလိုဆိုရင်အနည်းဆုံးလို့ပြောတာအင်္ဂလိပ်လိုဆိုတော့ not less than ဒီလိုမျိုးအတိပ္ပယ်ရအဲ့မြန်မာလိုမှတ်တဲ့ဥစ္စာတွေကိုအရင်အတိမမှတ်ထားပါနဲ့အင်္ဂလိပ်လိုမှတ်တဲ့ဥစ္စာလေးကိုပိုဦးစားပေးမှတ်ပေးပါအဲ့ at least means not less than ဒါထက်မနည်းစီပဲねပေါ့30 to 45 minutes အဲ့တခါလေးလာမယ်ဆိုရင်မိနစ်30ကနေ45မိနစ်ပေါ့နော်ဒီအောက်မရော့စေပဲနဲ့ unit အသစ်တစ်ခုကိုကနေပြီးတော့လေ့လာသွားမယ်ဆိုတော့ weekly routine မျိုးဒါမျိုးလေးလက်ထားဥပမာကိုကတစ်ပတ်ပေါ့နော်ဒါဒီ first trick မှာဆိုရင်ပထမဆုံး Monday ရစမယ် Monday မှာဆိုရင်အနည်းဆုံး30 minutes လေ့လာမယ်တော့မဟုတ်ဖြစ်နိုင်မယ်ဆိုရင်45 minutes လေ့လာမယ်ပို့ပြီးတော့လေ့လာသွားလို့ရအကြိုက်လေ့လာသွားတစ်နာရီနှစ်နာရီနာရီ20ကြိုက်တော့လုပ်ပါဒါပေမဲ့ဘာဖြစ်မလဲဆိုရင်မိနစ်30 45မိနစ်ပေါ့နော်ဒီကြားတွေအောက်မလျော့စေဘဲနဲ့ကိုကနေပြီးတော့လေ့လာသွားနိုင်မယ်ဆိုရင်ပို့အဆင်ပြေမယ်ကဲ Monday ကစလေ့လာမယ် Tuesday Wednesday Thursday Friday Saturday Sunday ဒီလိုမျိုးလေ့လာသွားအဲ့လိုမျိုးပုံမှန်လုပ်သွားမယ်ဒါ unit အသစ်တစ်ခုကိုတစ်နေ့ကိုမိနစ်20 45မိနစ်စသဖြင့်ပေါ့နော်မိနစ်30 45မိနစ်အဲ့လိုမျိုးတွေကိုကအနည်းဆုံးထားပြီးတော့လေ့လာသွားတဲ့ weekly routine မျိုးဒါမျိုးလေးလုပ်ပါဒါက weekly နဲ့ပတ်သက်ပြီးပြောတာနောက်တစ်ခုက a daily routine when you revise that unit ပြီးတော့ daily လုပ်ခိုင်းတာလည်းရှိသေးတယ်နေ့စဉ်ကိုလုပ်သွားတဲ့ပုံမှန်အလုပ်ကလေးပေါ့ဘာမှလဲဆိုတော့ when you revise that unit revise ဆိုတာကပြန်လှန်ပြီးတော့လေ့လာတာလေ့ကျင့်တာပေါ့ဒါ revise လုပ်တယ်လို့ခေါ်ပါdaily routine ရှိဖို့လိုတယ်ဘာလုပ်တဲ့အခါမှာလဲဆိုတော့အဲ့ဒီ unit ကိုပြန်ပြီးတော့ revise လုပ်တဲ့အခါမှာ revise ကိုအင်္ဂလိပ်လိုပြောမယ်ဆိုတော့ study it again ပေါ့ပြန်ပြီးတော့လေ့လာတာပါ revise means study it again အဲ့လိုမျိုးပြန်ပြီးတော့လေ့လာတဲ့အခါမျိုးမှာဒါကိုကနေပြီးတော့လေ daily routine တွေရှိတင်ပါဆိုလိုချင်တာက you may only need to revise for 5 or 10 minutes each time တစ်ချိန်မှာကိုကနေပြီးတော့ပြန်ပြီးတော့လေ့ကျင့်တဲ့အခါမှာပေါ့ပြန်ပြီးတော့လေ့လာတဲ့အခါမျိုးကျရင်5 မိနစ်ဒါမှမဟုတ်10 မိနစ်လောက်ပေါ့အဲ့လောက်ကလေးပဲလိုမှာပါဟုတ်ပြီနော်ဒါဆိုရင်ဒီမှာစလုံးလေးတောင်ကိုကနေအသစ်ဆန်းလေးသိရပါပြီဒီလိုမျိုးလေ့ကျင့်နည်းလေးပြောနေရင်တော့အသစ်ဆန်းလေးသိရအဲ့ဒါဘာလဲဆိုတော့ routine ရှိဖို့လိုပါတယ် vocabulary တခုကိုလေ့လာတဲ့အခါမှာ routine ရှိဖို့လိုပါတယ်ဘယ်လိုမျိုးရှိရမလဲဆိုရင်ဥပမာအနေနဲ့ပေါ့နော် weekly routine ထားရမယ် daily routine တွေထားရမယ်ဒါမျိုးတွေထားပြီးလုပ်ပါweekly routine ထားပြီးလုပ်မယ်ဆိုတာဘယ်လိုလုပ်ရမှာလဲတစ်နေ့ကိုမိနစ်30လောက်လေ့လာမယ်သို့မဟုတ်45မိနစ်လောက်လေ့လာမယ်ပေါ့နော်ဒါအောက်တော့လည်းမလျော့ပါစေနဲ့အဲ့လောက်ကလေးလေ့လာတဲ့အခါမှာတစ်ပတ်လုံးလုံးလေ့လာသွားမယ်
ဒီလိုမျိုးလေးလုပ်သွားတဲ့ဥစ္စာမျိုးဒါ weekly routine မှာနောက်တစ်ခုကအဲ့လိုမျိုးပေါ့နော် Monday to Sunday အထိအဲ့လိုမျိုးလေ့လာသွားတဲ့အခါမှာတနေ့ချင်းစီလေ့လာတဲ့ဥစ္စာလေးရှိမယ်လေ့လာတဲ့အခါကျတော့အဲ့လိုမျိုး daily routine လုပ်သွားတဲ့အခါမျိုးကျရင်လည်းပြန်ပြီးတော့ revise လုပ်တဲ့ဥစ္စာလေးရှိမယ်အဲ့ revise လုပ်တဲ့အခါမှာပြန်ပြီးတော့ပြန်လှန်လေ့ကျင့်တဲ့အခါမှာပေါ့နော်ပြန်လှန်လေ့လာတဲ့အခါမှာ study it again လုပ်တဲ့အခါမှာ5 or 10 minutes လောက်ကိုပြန်ပြီးတော့ပြီးခဲ့တဲ့သင်ခန်းစာလေးတွေကိုပြန် revise လုပ်ပြီးတော့မှအသစ်ကလေးဆက်ပြီးတော့မိနစ်20မိနစ်30စသဖြင့်ပေါ့လေထပ်ပြီးတော့အသစ်လေးထပ်လုပ်သွားမယ်ဆိုရင်ဒါကိုအတွက်ပို့ပြီးတော့မှတ်မိနိုင်တာပေါ့အဲ့လိုမျိုးလေး routine လေးထားပြီးလုပ်သွားပါဒါကအကြံပေးထားတဲ့နည်းလမ်းပေါ့ကဲကိုဆိုရင်ဘယ်လိုလုပ်ကြမလဲ write your answers ကိုယ့်ရဲ့အဖြေလေးဒီမှာထည့်ပါဦး How often can you spend at least half an hour or 45 minutes on a unit အဲ့တော့ how often can you spend ဒါကိုယ့်ရဲ့အချိန်ပေါ့ကိုလုံနိုင်တဲ့အချိန်ကိုမိတာပါအဲ့တော့ at least half an hour or 45 minutes on a unit ဒီ unit တစ်ခုမှာမိနစ်30ပေါ့နိုင်ဝက်ဒါမှမဟုတ်45မိနစ်လောက်ကိုကနေအနည်းဆုံးထားပြီးတော့အချိန်ပေးနိုင်မှာဘယ်လောက်ပေးနိုင်မလဲတစ်ပတ်လားနှစ်ပတ်လားတစ်လလားနှစ်လားစသဖြင့် how often can you spend at least half an hour or 45 minutes on a unit ဟိုထည့်ကြည့်ပါ for example ကျွန်တော်ဒီမှာနမူနာလေးတစ်ခုထည့်လိုက်မယ် 2 months တနေ့ကိုနိုင်ဝက်ဒါမှမဟုတ်45မိနစ်လောက်အချိန်ပေးပြီးတော့ဒီ unit တစ်ခုကိုအဲ့လောက်အချိန်ပေးပြီးတော့ကျွန်တော်လှုပ်သွားနိုင်တဲ့အချိန်က2လလှုပ်နိုင်ပါတယ်ဒါပြောတာပေါ့နော်နမူနာပြောတာပေါ့တချို့ဆိုတော့တစ်ပတ်ပဲလှုပ်နိုင်လိမ့်မယ်တချို့ကြလည်းတစ်နှစ်လှုပ်နိုင်လိမ့်မယ်တယောက်နဲ့တယောက်မတူပါဘူးကိုလှုပ်နိုင်တဲ့ဥစ္စာတွေထည့်ကြည့်ပါနောက်တစ်ခုက how often can you revise ကဲကိုပြန်ပြီးတော့ပြန်လည်လေ့ကျင့်ခဲ့လို့ဒါဘယ်လောက်လှုပ်နိုင်မလဲဘယ်နှချိန်လောက်လုပ်နိုင်မလဲပေါ့နော်နောက်တစ်ခုက how much time can you spend when you revise ပြန်ပြီးတော့ပြန်လည်လေ့ကျင့်ခဲ့လို့တဲ့အခါကျတော့အချိန်ဘယ်လောက်ကိုသုံးနိုင်မလဲ where will you do it ဘယ်နေရာမှာလုပ်မလဲပေါ့ချက်၃ချက်အဲ့တော့ revise ပြန်လုပ်မယ်ဆိုတော့ဘယ်လိုလုပ်မလဲနေ့စဉ်ပြန်ပြီးတော့လုပ်မလား daily လုပ်မလားသို့မဟုတ်ဒီလိုမျိုးပြန်ပြီးတော့ပြန်လည်လေ့လာတဲ့ဥစ္စာမျိုးကို once a week တစ်ပတ်မှတစ်ချိန်ပဲလုပ်မလား once a month တစ်လမှတစ်ချိန်ပဲလုပ်မလားကိုကြိုက်တဲ့ဥစ္စာလေးကိုဖြည့်ကြည့်ပါနောက်ပြီးတော့ပြန်ပြီးတော့ revise လုပ်တဲ့အခါမျိုးကျတော့ဘလောက်ကိုကအချိန်ယူမလဲ။ကိုကတနေ့ကိုလေ့လာတဲ့ဥစ္စာတစ်နာရီလေ့လာမယ်ဆိုရင် revise ပြန်လုပ်ဖို့အတွက်နာရီဝက်ယူတယ် half an hour ဆိုရင်ကျန်တဲ့နောက်ထပ်ပေါ့နော် another half an hour ကျတော့အတစ်တခုကိုလေ့လာမယ်ဒီလိုမျိုးလေးကိုပြောမှလားဒါမှမဟုတ်အရှိ revise ပြန်လုပ်မယ့်ဥစ္စာ5 minutes ပဲကိုကယူနိုင်တယ်ပြီးတော့မှကျန်တဲ့ဥစ္စာကိုလေ့လာမယ်ဒီလိုမျိုးဆိုလည်းရပါတယ်ကိုလို့ချင်တဲ့ဥစ္စာလေးကိုယ့်ကိုမှတ်ပါကိုယ့်ရဲ့ target လေးကိုယ့်ကိုထည့်ကြည့်ပါနောက်ပြန်ပြီးတော့ what will you do it အဲ့ဒါဘယ်မှာလုပ်မလဲပေါ့နော်ပြန်ပြီးတော့ revise လုပ်တဲ့အခါကျတော့ဘယ်နေရာမှာလုပ်မလဲကိုလုံးမဲ့နေရာလေးထည့်ကြည့်ပါ okay ဒါလည်းရပြီဒါတော့ဒီစာအုပ်ကလေးကိုသုံးပြီးတော့ပုံမှန်လေ့လာသွားနိုင်မဲ့နည်းလမ်းလေးဒီအကြံပြုထားတာကိုယ့်ကိုယ်လည်းပြန်ပြီးတော့ target ထားကြည့်အောင်နော်ဒီမှာထားကြည့်ပါ unit တစ်ခုကိုစပြီးတော့လေ့လာပြီးတဲ့ studying a new unit when you are studying a unit for the first time you need to be active when you are learningဒါကဘာပြောတာလဲဆိုရင် when you are studying a unit for the first time unit တစ်ခုကိုပထမဆုံးအကြိမ်လေ့လာတဲ့အခါမှာပေါ့ကဲအခု unit 1စမယ်ပြီးတဲ့အခါကျ unit 2စမယ် unit 1တို့2တို့ပြီးသွားပြီဆိုရင် unit 3တစ်ခုကိုစမယ်စသဖြင့်ပေါ့အဲ့လိုမျိုး unit တစ်ခုကိုပထမဆုံးကြိမ်လေ့လာတဲ့အခါမှာ you need to be active when you are learning active ဆိုတာမြန်မာလိုဆိုတော့နိုးချထကြွတာပေါ့နော်အဲ့နိုးနိုးကြကြရှိရမယ်တက်တက်ကြွကြွရှိရမယ်အဲ့လိုမျိုး active ဖြစ်ရမယ် when you are learning ကိုလေ့လာတဲ့အခါမှာ active ဖြစ်ရအဲ့တော့တချို့ကျတော့စာဖတ်တယ်ဆိုရင်ဘယ်လိုလုပ်လဲဆိုတော့ဖတ်တယ်အစနဲ့အဆုံးလေးတစ်ခေါက်ဖတ်သွားတယ်ပြီးဒီလောက်ပဲထားလိုက်တယ်ဘာမှဆက်ပြီးတော့မလုပ်တော့ဘူးဒါဆိုရင်တော့ they are not active when they are learning လေ့လာတဲ့အခါမှာ active မဖြစ်ဘူး but you need to be active when you are learning ကိုလေ့လာတဲ့အခါမှာကိုက active ဖြစ်ဖို့လိုပါတယ်ဒါအရေးကြီးဆုံးအချက်ပါ active ဖြစ်ရပါမယ်ဟုတ်ပြီ active ဖြစ်ရမယ်ဆိုတော့သိပါပြီဘယ်လိုမျိုး active ဖြစ်အောင်လုပ်ကြရမလဲနမူနာလေးပြောပြရမယ် with a new word or phrase say it aloud စလုံးစကလုံးတစ်လုံးဒါမှမဟုတ်စကားစုတစ်စုပေါ့နော်အဲ့ဒါအတစ်နဲ့ဆိုရင် say it aloud သူအတန်ထွက်ပါ say it aloud လုပ်ပါတန်ထွက်ပါဆိုတာဆိုလိုချင်တာက speak it so you can hear it ကိုကြားအောင်လို့ပြောကြည့်ပေါ့နော်အဲ့တော့အတန်ထွက်ပြီးပြောကြည့်ပါစိတ်ထဲကမပြောရင်နော် say it aloud လုပ်ကြည့်ပါrepeat it to yourself silently ပြီးတဲ့ခါကျပထမတစ်ခေါက်ကိုအတန်ထွက်ပြီးတော့ဖတ်ပြီးတော့ကိုယ့်ကိုယ်တစ်ခါအတန်တိတ်ပြီးတော့ပြန်ဖတ်ကြည့်အောင်silently ဖတ်တယ်ဆိုတော့ in your head not speaking ကိုခေါင်းထဲမှာပဲကိုဖတ်တာနော်
နှုတ်ကနေထုတ်ပြီးတော့မပြောစကားထုတ်ပြီးတော့မပြောအဲ့လိုမျိုးလေးလုပ်ကြည့်ပါ if you have the ebook that goes with the book use it to check the pronunciation အဲ့တော့ဒီစာအုပ်နဲ့အတူပေါ့နော်လာတဲ့ ebook တာရှိမယ်ဆိုတော့အတန်ထွက်စစ်လို့ရအောင်လို့ကိုသုံးကြည့်ပါတချို့ဥစားလေးဆိုရင် ebook လေးမှာနှိပ်ကြည့်လိုက်တဲ့အခါမျိုးကျရင်အတန်ထွက်ကလေးကြားတာရှိတယ်ဟိုတကယ်လို့မကြားဘူးဆိုတော့ထားလိုက်ပါတော့အဲ့တော့ဘာလို့တင်တယ်လဲဆိုရင်စလုံးတစ်လုံးကိုတွေ့တဲ့အခါမျိုးကျရင်ကိုကဒါကို say it aloud လုပ်ပါပြီးတဲ့အခါမျိုးကျတော့အတန်တိတ်ဖတ်ကြည့်ပါဥပမာ active ရယ်စကားလုံးလေးကိုယ့်အတွက်ဒီစကားလုံးအသစ်ဖြစ်နိုင်တယ်။ Okay ဒါဆိုရင်ဒါကိုလေ့လာမယ်ဆိုပါစို့ကျွန်တော်ပထမဆုံးဘာလုပ်မလဲ active ဒါ say it aloud လုပ်လိုက်တာအတန်ထွက်ပြီးတော့ပြောကြည့်လိုက်တာပြီးတော့ကိုယ်ခေါင်းထဲမှာကိုယ်ဒီဥစ္စာလေးကိုပြန်ပြီး repeat လုပ်ကြည့်ပါလုပ်ကြည့်လိုက်ပါအောင် Okay ပြောပါရနော်ဒီလိုမျိုးလေးလုပ်ရအောင်အဲ့တော့ပထမတစ်ခုကဘာလို့ရမလဲဆိုရင် active ဖြစ်ချင်တယ်ဆိုရင် say it aloud လုပ်ပါဒါလုပ်ပြီးရတဲ့ခါကျတော့နောက်ထပ်ဟိုထပ်ပြီးတော့ repeat silently လုပ်ပါကိုပဲပြောနော်သူများကိုပြောခိုင်းတာမဟုတ်ဘူး Okay တစ်ချက်ရနောက်တစ်ခုက use a highlighter pen to mark words that you think are important or difficult use a highlighter pen အဲ့တော့ highlighter လုပ်လို့ရတဲ့ pen ပေါ့နော်ဟိုအရောင်တွေပါချက်လို့ရတယ် highlight လုပ်လို့ရတဲ့ pen ဒီမှာနမူနာကျွန်တော်ဒါလေးကိုချက်လိုက်မှဆိုတော့အရောင်မအဝါရောင်အဲ့ဒါလေးနဲ့ကိုယ်ကနေမှာမတိတဲ့စလုံးတစ်လုံးချက်လိုက်မယ်ဟိုမှာ active ဆိုတဲ့စလုံးမတိဘူးဆိုရင် active မှာဒါလေးချက်လိုက်မယ်ချက်လိုက်တဲ့အခါမျိုးကျတော့ခုလိုမျိုးလေးပေါ်သွားမှာပေါ့အဲ့တော့အဲ့လိုလုပ်လို့ရတဲ့ highlight လုပ်လို့ရတဲ့ဒီလိုမျိုးအရောင်ချေလို့ရတဲ့ pen ဒါလေးကိုသုံးပါ use a highlighter pen to mark words you think are important or difficult အရေးကြီးရလို့ထင်တဲ့ဒါမှမဟုတ်ခက်ခဲတယ်လို့ထင်တဲ့စကားလုံးတွေကိုမှတ်သားလို့ရအောင်လို့ highlighter pen သုံးပါဟုတ်ပြီနော်အဲ့တော့စာအုပ် vocabulary လေ့လာရမယ်ဆိုရင်ကိုယ်ကျူပြီးတော့စောင့်ထားပေါ့အဲ့တော့စာအုပ်ရှိရမယ်ဘောပင်ရှိရမယ်ခဲတန်ရှိရမယ်ခဲပြက်ရှိရမယ် highlighter pen ရှိရမယ်ပေါ့ဒီလိုမျိုးလေးလုပ်မတိတဲ့စလုံးတွေ့တယ်ဆိုရင်ကိုယ်ကဒါလေးကို highlight လုပ်မယ်ဥပမာဒီစာအုပ်နဲ့ကိုကနေပဲလုပ်မယ်ဆိုရင် say it aloud ဆိုတဲ့ဥစ္စာလေးကိုလည်းကိုက highlight လုပ်ရင်လုပ်မယ် silent ဆိုတဲ့စကားလုံးကမသိဘူးဆိုတော့ကိုကဒါတော့တိထားပြီးသားဖြစ်နေရင်တော့အရေးမကြီးဘူးမခက်ဘူးဆိုပြီးတော့ထားရင်ထားလိုက်လိမ့်မယ်ဒါနဲ့ highlighter ဆိုတဲ့စကားလုံးကဒါကိုကျတော့ဘယ်လိုခေါ်လို့ခေါ်မှမသိဘူးထားပါတော့เนาะဒါဆိုရင်ဒါကို highlighter လို့ခေါ်ရမှန်းခုမှသိရထားလိုက်ပါတော့ဒါဆိုရင် this word is important or this word is difficult အရေးကြီးတယ်ဒါမှမဟုတ်ခက်တယ်ပေါ့အဲ့ခါကျတော့သူ့ကို highlight လေးလုပ်ထားလိုက်မယ်ရောင်းနေချထားလိုက်ဟုတ်ပြီနော်ဒါဆိုရင် active ဖြစ်ချင်တယ်ဆိုရင်ပထမတစ်ခုကစလုံးတစ်ခုတွေ့တဲ့အခါမှာ say it aloud လုပ်ပါပြီးတဲ့အခါမှာ repeat it to yourself silently အတန်တိတ်ပြီးတော့ပြန်ဖတ်ပါပြီးတဲ့အခါကျတော့နောက်တစ်ချက်ကဘာလုပ်အောင်လဲဆိုရင် highlighter pen လေးသုံးပါနှစ်ချက်ရပါပြီနော်ပြီးတဲ့အခါကျရင်ဘာလို့ရအောင်လဲဆိုတော့ write down new words and phrases in your notebook ကိုယ့်ရဲ့မှတ်စုစာအုပ်ထဲမှာစကားလုံးအသစ်တွေစကားစုတွေဒါလေးတွေကိုချရေးပါအဲ့တော့မှတ်စုစာအုပ်ကလေးလည်းစောင့်ထားပါအဲ့တော့ဘာလို့ရမလဲဆိုရင်ချရေးပါကိုယ့်ရဲ့မှတ်စုစာအုပ်ထဲမှာဒါလေးချရေးပါအဲ့တော့မှတ်စုစာအုပ်လေးစောင့်ထားပါကိုယ်မသိတဲ့စကားလုံးလေးမှတ်ထားမယ်for example routine ဆိုတဲ့စကားလုံးမသိဘူးမလားကိုယ့်ရဲ့မှတ်စုထဲမှာ routine ကိုချရေးလိုက်ပြီးတဲ့ခါကျသူ့ရဲ့အဓိပ္ပာယ်လေးကိုအင်္ဂလိပ်လိုလေးတက်နိုင်တယ်များမှတ်ထားပါဒီမှာဆိုမှတ်ထားရပါပြီးသား something you do often and usually in the same way ဒီလိုပြောလို့မှမမှတ်မိဘူးဆိုရင်လည်းမြန်မာလိုလေးပါထည့်ပြီးတော့မှတ်ထားပုံမှန်လိုရိုးလို့ဆိုရင်အလုပ်ပေါ့ဒီလိုမျိုးလေးမှတ်ထားနောက်တစ်ခုက weekly တို့ daily တို့ကသိရဆိုရင်မမှတ်နဲ့ဒါနဲ့ at least ဆိုတဲ့စကားလုံးမသိဘူးဆိုရင်မှတ်ထားလိုက်ကိုယ့်ရဲ့ notebook ထဲမှာမှတ်ထားလိုက်မယ်ဒါ at least means not less than ဒီလိုမျိုးလေးမှတ်ထားပေါ့အဲ့လိုပြောလို့မှသဘောမပေါက်သေးဘူးဆိုရင်မြန်မာလိုလေးပါထည့်မှတ်ထားအနည်းဆုံးပေါ့ဒီလိုလေးဆိုရင်အဆင်ပြေမယ်ဟုတ်ပြီနော်ဒါအဲ့တော့အဲ့လိုမျိုးလေးလုပ်ပါဒါကကိုယ့်ရဲ့ notebook ထဲမှာ new words တွေ phrases တွေကိုရေးချပါဘယ်လိုရေးရမလဲမသိချင်တယ်ဆိုတော့နောက်ထပ် unit 2မှာဆက်ပြောမှာပေါ့နောက်တစ်ချက်က always trying to write an example sentence for new words အရေးကြီးတဲ့အချက်က example sentence လို့ရ for new words စကားလုံးအသစ်တွေအတွက်နော်ဥပမာဝက်ကြလေးတွေရေးဖို့အတွက်အမြဲတမ်းကြိုးစားပါကျွန်တော်တခါလေးကျတော့စလုံးနဲ့တည်တဲ့ခါကျဟိုစလုံးနဲ့တည်တယ်ဒီစလုံးနဲ့တည်တယ်စလုံးတွေကတည်နေသလိုပဲဒါနဲ့လက်တွေ့ဝက်ကြထဲမှာမရေးတဲ့ဘူးဆိုတာကစပြီးတော့လိလာကြတဲ့ကဝက်ကြနဲ့တွဲပြီးတော့မလိလာထားလို့ပေါ့ဒီအတွက်ကြောင့်မလို့စကားလုံးအသစ်တွေတွေ့တဲ့အခါမှာကျရင် example sentence တွေဒါလေးရေးနေအောင်ကြိုးစားပါနော်ရေးတဲ့အခါကျတော့ example sentence ဆိုတာဘယ်ရမလဲ you can choose an example from this book or a dictionary that an example from your own life will often help you to remember a word
စလုံးတစ်ခုကိုရေးတဲ့အခါမျိုးကြတော့ဥပမာ SHARED share ဆိုတဲ့စကားလုံးကိုရေးရဲဆိုမှတ်ထားရဲဆိုပါစို့အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုကမှတ်မိခြင်းနဲ့ဆိုရင် example လေးတွဲပြီးရေးရဘယ်နာရေးရမလဲ Okay ဒီစာအုပ်ထဲမှာပြင်ကြည့်ကြည့်ပါ example sentence ပါပါတယ် I shared a flat with an Australian girl when I was in London last year မနှစ်တုန်းကလန်ဒန်မှာရှိနေတုန်းကဩစတြေးလျကောင်မလေးတယောက်နဲ့တိုက်ခန်းတစ်ခန်းကိုမျှပြီးတော့နေတယ်ပေါ့အတူနေတယ် Okay အဲ့ဒီဥစ္စာလေးကိုဒီစာအုပ်ထဲကဥစ္စာလေးကိုကိုယ့်ရဲ့မှတ်စုစာအုပ်ထဲမှာထည့်ရေးလိုက်ပါအဲ့ဆိုရဒါနည်းလမ်းတစ်ခုဒါမှမဟုတ်ဒီထက်ကစာကြောင်းကိုမသုံးချင်ဘူးဆိုရင် Okay dictionary တစ်ခုခုကိုသုံးပါ dictionary အထူသုံးလိုက်နော်အဲ့လိုသုံးတဲ့အခါကျတော့ SHARE share ဆိုတဲ့စကားလုံးရဲ့အောက်မှာ example sentences ပြီးထားရှိမယ်အဲ့ထက်ကတစ်ခုကိုယူလိုက် Okay ဒါဆိုရင်ရေးလို့ရတယ်ဒါပေမဲ့အဲ့လိုမျိုးစာအုပ်ထဲကယူတာတို့ဒီ dictionary ရောယူတာတို့အဲ့လိုမျိုးလောက်တာထက်ဆိုင်ရင်ပေါ့ကိုယ့်ရဲ့အတွေ့အကြုံလေးနော်ကိုဘဝတွေ့တဲ့ဥစ္စာလေးဒီဥစ္စာလေးကို example ယူမယ်ဆိုရင်ပို့ပြီးတော့မှတ်မိနိုင်ပါတယ်ဥပမာကိုယ့်ရဲ့အခန်းပေါ့နော်တယောက်တည်းနေတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ညီမလေးနဲ့နေတယ်ဟောဒါမှမဟုတ်ဟိုယောက်ျားလေးဆိုလည်းညီကိုနှစ်ယောက်တစ်ခန်းနဲ့နေတယ်ဆိုရင်ကိုကဒီစကားလုံးလေး share တဲ့စကားလုံးလေးကိုဒီလိုသုံးလို့ရမှာနမူနာပြောထားတာ I shared a room with my brother when I was 10ငါငယ်ငယ်တုန်းကဒီအကိုနဲ့ပေါ့နော်အခန်းကိုမျှပြီးတော့နေရကဲသူလည်းနေတယ်ကိုလည်းနေတယ်အခန်းထဲမှာနေတယ်ဒါငယ်ငယ်တုန်းကပေါ့ကြည့်လိုက်တဲ့ခါကျတော့ကိုပိုင်အိမ်ရှိသွားတယ်သူလည်းသူ့အတူကိုပိုင်အိမ်ရှိသွားတယ်စသဖြင့်အဲ့လိုမျိုးဖြစ်တဲ့ခါကျတော့ share လုပ်ချင်မှရုပ်လုံးမှာပေါ့ဒါနမူနာတစ်ခုပြောထားတာကိုယ့်ရဲ့အတွေ့အကြုံကိုဘဝကနေယူပြီးတော့ရည်တဲ့ဥစ္စာမျိုးအဲ့လိုလုပ်မဲ့ဆိုရင်တော့ပို့ပြီးတော့မှတ်မိလိမ့်မယ် you will remember the words more ပို့ပြီးမှတ်မိမှာနော်အဲ့တော့တိုက်လို့လို့ပါစလုံးတစ်ခုလို့တဲ့ခါမှာ notebook ထဲမှာဒီစာအုပ်ထဲကနေပြီးတော့ကူးရေးလိုက်တာပဲဖြစ်ဖြစ်သို့မဟုတ် dictionary မှာရှာပြီးရေးလိုက်တာပဲဖြစ်ဖြစ်ကိုယ့်ရဲ့အတွေ့အကြုံကိုစဉ်းစားပြီးရေးလိုက်တာပဲဖြစ်ဖြစ်ဒါမျိုးလေးလုပ်ကြည့်ပါနော်အဲ့တော့ example sentence ကြည့်ပါနောက်တစ်ချက်ကဘာလို့ခိုင်းတယ်လဲဆိုရင် do exercises in pencil then you can rub them out using a rubber and do them again later this is a good way to revise vocabulary အဲ့ဒီ exercises တွေပါတယ်ပါတဲ့ခါကျတော့အဲ့ဒီ exercises တွေကိုခဲတဲ့နဲ့လုပ်ပါဘာလို့ခဲတဲ့နဲ့လုပ်ရလဲဘောပဲနဲ့မလုပ်ရလဲဆိုရင်ခဲတဲ့နဲ့လုပ်တဲ့အခါမှာ you can rub them out ဖြတ်လို့ရတယ်ခဲပြက်နဲ့ဖြတ်လို့ရအဲ့တော့ exercise ကိုကနေပြီးတော့လုပ်မယ်လုပ်တဲ့အခါမျိုးကျတော့ကိုယ့်ရဲ့ဒီခဲတဲ့အောင်သုံးပေါ့သုံးပြီးတဲ့အခါမျိုးကျတော့ exercise လုပ်ပြီးတဲ့အခါကျတော့ဒါမှမခဲပြက်ပေါ့ဖြစ်ပလားဖြတ်လိုက်တဲ့အခါကျတော့ဘာဖြစ်လို့ရတယ်လဲဆိုရင်ဒီပြတ်သွားတော့ပြန်ပြီးတော့ revise လုပ်တဲ့အခါမျိုးကြရင်သို့မဟုတ်တော့ကြာလာတဲ့အခါမျိုးကြတော့ဒါပြန်လုပ်တဲ့အခါမှာအဖြေမရှိတော့ဘူးလေအဲ့တော့ then do them again later ပြန်ပြီးတော့ပြန်လုပ်ပေးပေါ့အဲ့လိုမျိုးပြန်လုပ်တဲ့အခါမှာ this is a good way to revise vocabulary ဒါသင်ခန်းစာတွေကိုဒီဝေါ်ဟာတွေကိုပြန်ပြီးတော့လေ့ကျင့်ဖို့အတွက်လေ့လာဖို့အတွက်နည်းလမ်းကောင်းတစ်ခုဒီမှာစလုံးတကလေးလည်းကိုယ်ရမယ်နော် active ဖြစ်ရမယ် say it loud လုပ်ရမယ်ဒါမှမဟုတ်ပြီးတဲ့အခါမှာ silently ပြန်ပြီးတော့ပြန်ယူကြည့်ရမယ်သုံးတဲ့အခါမှာ highlighter pen သုံးပါနောက်ဒီ exercise တွေပါလုပ်ပြီးသွားတဲ့အခါမျိုးကျရင်ကိုဖြေထားတဲ့ဥစ္စာလေးကိုပြန်ပြီးတော့ rubber လေးသုံးပြီးတော့ဒီခဲပြက်ကလေးသုံးပြီးတော့ rub them out လုပ်လို့လည်းရပါတယ်နည်းလမ်းလေးမှတ်မိသလား unit အသစ်တစ်ခုကိုလေ့လာတဲ့အခါမှာအရေးကြီးဆုံးအချက်ကတော့ you need to be active ဖြစ်ရမယ် active ဖြစ်ချင်တယ်ဆိုရင်ဘာလုပ်ရမလဲစလုံးအသစ်တစ်ခုတွေ့တဲ့အခါမှာအတန်ထွက်ဖတ်ပါ say it loud လုပ်ပါအတန်ထွက်ဖတ်ပြီးသွားတာ ਨੇ ကိုခေါင်းထဲမှာဒါကိုပြန်ပြီးတော့အတန်တိတ်ကလေးပြန်ဖတ်ကြည့်ပါ repeat it to yourself silently လုပ်ပါချက်ပြီးတော့စလုံးလေးတွေဒီစာအုပ်ထဲမှာမှတ်တဲ့အခါမှာ highlighter pen သုံးပြီးတော့မှတ်ပါအရေးကြီးတဲ့စကားလုံးခက်တဲ့စကားလုံးသုံးပြီးအဲ့လိုမှတ်ပါနောက်ပြီးတော့ notebook လေးတအုပ်ဆောင်တာပါမှတ်စုစာအုပ်တအုပ်ဆောင်တာပါကိုမသိတဲ့စကားလုံးလေးတွေစကားစုလေးတွေဒါလေးတွေကို notebook ထဲမှာရေးပေးပါပြီးတဲ့အခါမျိုးကျတော့ X လုံးလေးကိုရေးတဲ့အခါကျတော့ကိုက example sentences တွေပါထည့်ပြီးရေးပါရေးတဲ့အခါကျတော့ဘယ်လိုရေးရမလဲမသိဘူးလွယ်ချင်တယ်ဆိုရင်ဒီစာအုပ်ထဲကကိုတော့မဟုတ်နည်းနည်းလေးပို့ပြီးတော့အားဆိုင်မယ်ဆိုရင် dictionary ထဲမှာရှာပြီးတော့ရေးမယ်ပို့ပြီးတော့တိုးတက်ချင်တယ်ဆိုရင်တော့ကိုယ့်ရဲ့အတွေ့အကြုံတွေတုံးပြီးတော့ရေးမယ်ဒီလိုလေးလုပ်ပြီးပါနောက်ဒီမှာ exercises တွေပါတဲ့အခါမျိုးကျတော့ခဲပြက်ကိုတုံးပြီးတော့ဒါလေးဟိုခဲရတဲ့ဖြည့်ခဲပြက်နဲ့ဖြည့်ပြီးတော့မှပြန်ပြီးတော့ပြန်လုပ်အဲ့လိုမျိုးလေးလုပ်သွားပြီးပါဒါကအတစ်တစ်ခုကိုလေ့လာတာပေါ့ကဲကို့အကြောင်းလေးကိုယ့်ကိုစဉ်းစားကြည့်ပါအောင်
which of these things do you do now when you are learning vocabulary vocabulary လေ့လာတဲ့အခါမှာအဲ့ဒီဥစ္စာတွေကကိုဘယ်ဟာတွေကိုလုပ်ဖြစ်နေတယ်လဲအရင်တော့ကလည်းကို vocabulary လေ့လာထားတာရှိလိမ့်မယ်ဒီထက်မှာဘာတွေလုပ်တာရှိစလုံးတွေကိုအတန်ထွက်ပြီးပြောလို့ရှိသလား highlighter pen သုံးပြီးမှတ်လို့ရှိသလား notebook ထဲမှာထည့်ပြီးမှတ်သလား exam sentences တွေရေးသလား exercises တွေလုပ်သလားဘာတွေလုပ်သလဲကိုလုပ်တဲ့ဥစ္စာလေးဒီမှာပြောကြည့်ပါဦးဟုတ်ပြီအရင်တော့မလုပ်ခဲ့ဘူးအခုမှပဲနီလန်းလေးတည်တယ်လုပ်ပါမယ်ဒါပေမဲ့အကုန်လုံးတော့မလုပ်ဖြစ်ဘူးဘာတွေလုပ်မလဲဥမာ say it aloud လုပ်မယ်ပြီးတော့ repeat it to yourself silently လုပ်မယ်ပြီးတော့ exercises တွေကိုလုပ်မယ်ဒါတွေကဥစ္စာတွေတော့မလုပ်တော့ဘူးဒါနမူနာပြောတာသို့မဟုတ်အကုန်လုံးလုပ်မယ်ကြိုက်တဲ့ဥစ္စာကိုမှတ်လို့ရပါတယ် future မှာဘာလုပ်မလဲထည့်ကြည့်ပါ okay ဒါဆိုရင် vocabulary လေးလေ့လာပြီးသွားပြီလေ့လာပြီးတဲ့အခါမျိုးကျတော့ဘယ်အရာမဆိုတော့ပြန်ပြီးတော့မလေ့လာတဲ့အခါကျမေ့သွားတယ်မြန်မာစကားလေးရှိတယ်လေတက်ပြီးပညာမလေ့လာမချမရှိပျောက်တတ်သည်ပေါ့အဲ့တော့ဒီသင်ခန်းစာတွေလည်းပဲဘယ်လောက်ထိကိုကနားလေသည်ဖြစ်စီပြန်ပြီးတော့ revise ပြန်မလုပ်သွားဘူးဆိုရင်မေ့သွားမှာအဲ့တော့ unit အသစ်တစ်ခုကိုလေ့လာတာကောင်းတယ်ဒါပေမဲ့အဟောင်းတွေကိုလည်းပြန်ပြီးတော့ revise လုပ်ဖို့လိုပါတယ်ဘယ်လိုနည်းနဲ့ revise လုပ်မလဲ revise in a unit when you are revising a unit 1 or 2 days later it is also important to be as active as possible when you are revising a unit 1 or 2 days later sorry when you are revising a unit တစ်ခုပြန်ပြီးတော့ပြန်လေ့လာတဲ့အခါမှာပေါ့1 or 2 days later တရက်ကြာပြီးတဲ့နောက်မှာဒါမှမဟုတ်2ရက်ကြာပြီးတဲ့နောက်မှာပေါ့နော်ပြန်ပြီးတော့ revise လုပ်တဲ့အခါမှာ it is also important to be as active as possible ဖြစ်နိုင်တဲ့မြတ်ကိုကနေပြီးတော့နုံနုံကြွကြွတက်ကြွကြွနေပေါ့နော်လုပ်ဖို့အရေးကြီးပါတယ်ကဲသူလည်း active ဖြစ်ဖို့လိုတာပဲဘယ်လိုလုပ်ရမလဲ test yourself ကိုစစ်ဆေးပါ test လုပ်ပါ for example look at your word and cover the meaning စလုံးတစ်လုံးကိုကြည့်သူ့ရဲ့အဓိပ္ပာယ်ကိုအုပ်ထားဥမာဟိုထိတ်ဆုံးလေးက routine ဆိုတဲ့ဥစ္စာလေးပေါ့အဲ့တော့ routine ဆိုတဲ့ဥစ္စာဆိုရင် routine ဆိုတဲ့စကားလုံးကိုကြည့်လိုက်ဘေးနာဥစ္စာကိုအုပ်ထားလိုက် routine ကဘာအဓိပ္ပာယ်လဲစစ်ကြည့်ကိုစစ်ကြည့် can you remember what the meaning is အဓိပ္ပာယ်ကဘာလဲဆိုတာမှတ်မိလားမှတ်မိတယ်ဆိုရင်ကောင်းတယ်ဥမာ something you do often and usually in the same way ဒီလိုမျိုးမှတ်မိတယ်ဆိုတော့ဒါ you know the word very well ကောင်းကောင်းသိတာပေါ့တကယ်လို့အဲ့လိုမမှတ်မိဘူးဆိုရင် if you can't check the meaning မမှတ်မိဘူးဆိုရင်အဓိပ္ပာယ်လေးကိုပြန်စစ်ကြည့်လိုက်နော် then come back to the word in 5 minutes time and test yourself again ပြီးတော့ပြန်စစ်ကြည့်လိုက် routine ဆိုတာက something you do often and usually in the same way လို့အဓိပ္ပာယ်ရပါလားထားလိုက်ပြီး9မိနစ်လောက်ကြာပြန်ပြီးတော့ routine ကဘာအဓိပ္ပာယ်ရတယ်လဲပြန်ပြောကြည့်ပါ something you do often and usually in the same way ဒီလိုမျိုးသာမှတ်မိမယ်ဆိုရင်ဒါရပြီပေါ့ပြန်စစ်ကြည့်နော်အဲ့လိုလေးပြန်စစ်ကြည့်ပါ test လုပ်ကြည့်ပါနောက်တစ်ချက်က look at what you wrote in your notebook when you first started the unit ဒီ unit ကိုပထမဦးဆုံးစပြီးတော့လေ့လာတော့ကကိုယ့်ရဲ့မှတ်စုစာအုပ်ထဲမှာ notebook ထဲမှာဘာတွေရေးခဲ့တယ်လဲဆိုတော့ပြင်ကြည့် exam sentences တွေရေးခဲ့သလားအသေးပေတွေရေးခဲ့သလားတခြားဘာတွေရေးခဲ့တယ်လဲပြန်ကြည့်ပါ is there any new information you want to add ကိုထည့်ခြင်းနဲ့အချက်လက်အသစ်တွေများရှိသလား for example something about the pronunciation or a common word partner တန်ထွက်ထူးခြားတဲ့ဥစ္စာမျိုးတွေရှိသလားနော်ဥပမာ DOUBT doubt ဆိုတဲ့စကားလုံးကြီးဒါကိုကိုကနေပြီးတော့ကိုယ့် notebook ထဲမှာမှတ်တဲ့အခါမှာအဓိပ္ပာယ်လည်းတန်တရားလို့မှတ်ထားတယ် exam sentence တွေလည်းမှတ်ထားတယ် okay ဒါအရင်ကစပြီးလုပ်တာနောက်ပြန်ပြီးတော့ revise လုပ်တဲ့အခါမှာ DOUBT ကိုပြန်ကြည့်လိုက်တဲ့အခါကျဘာသတိရတယ်လဲအဓိပ္ပာယ်လည်းမှတ်မိတယ် exam ထဲမှာလည်းသုံးတတ်တယ်ဆိုရင်အတန်ထွက်နေနဲ့ဘာထူးတယ်လဲ DOUBT ကသူက B တန်ကိုဖျောက်ပြီးတော့ဖတ်ရတယ်တီတန်လေးပဲထည့်ရတယ် doubt လို့အတန်ထွက်ရပါလားဒါလေးကိုကနောက်တစ်ခါထပ်ပြီးတော့ဖြည့်ထားလို့ရဒါ pronunciation နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါမှမဟုတ်အတွေ့အများတဲ့သူ့ရဲ့တွဲတဲ့ဥစ္စာလေးရှိသလားနော်common word partner တွေပါရှိတယ်လေ routine နေနဲ့ပြောတဲ့အခါကျမှ weekly routine တို့ daily routine တို့ပြောလို့ရတယ်စသဖြင့်အဲ့လိုမျိုးလေးမှတ်ထားတဲ့ဥစ္စာမျိုးလေးလုပ်ပါနောက်တစ်ခုက diagram တွေလုပ်ပါပုံနေဆွဲနော်ဘာလို့ပုံနေဆွဲရမလဲဆိုတော့ diagrams may help you to remember some of the vocabulary differently and help you to remember it ဒီပုံတွေက may help you to organize some of the vocabulary differently ဒီဝါဟာရတချို့ပေါ့နော်မတူညီတဲ့ပုံစံမျိုးကွဲပြားတဲ့ပုံစံမျိုးလေးနဲ့စူးစီးဖို့အတွက်ကူညီပေးတယ်ပြီးတော့ and help you to remember it ပြီးတော့မှတ်မိအောင်လည်းကူညီပေးတယ်
ဘယ်လိုမျိုးလဲဥပမာ cheeky take ဆိုတဲ့ဥစ္စာလေးအဲ့တော့ take လို့ဆိုရင် diagram ဆွဲကြည့်လိုက်မယ်ပထမတစ်ခုကနားတဲ့သဘောမျိုး take a break ဒီလိုမျိုးလေးသုံးလို့ရတယ်ဒါဆိုရင် let's take a break now ဒါတစ်ခုမှတ်လိုက်တယ်ဒီတစ်ခုက what size shoes do you take ဘယ် shoe ဖက်နဲ့ဘယ် size ပေါ့နော်ဘယ် size မျိုးစီးတယ်လဲပေါ့အဲဒါမျိုးဆိုရင် take ပဲသုံးတယ်အဓိပ္ပာယ်မတူနော်တစ်မျိုးမှတ်ထားလိုက်တယ်နှိုင်းရှင်းကြည့်လို့ရအော်နောက်တစ်ခုက who took my pen ဒါကြတော့ယူသွားရဲဆိုတဲ့အဓိပ္ပာယ်ရတယ်ဘယ်သူကငါ့ရဲ့ဖောင်တွေကိုယူသွားတာလဲအော်နောက်တစ်ခုက and took notes during the lecture ဒီလိုမျိုးပို့ချနေစဉ်အတွင်းမှာမှတ်စုလေးမှတ်သွားတယ်ဒီခါကျတော့ took notes ဆိုတာကမှတ်စုမှတ်တယ်ဆိုတဲ့အဓိပ္ပာယ်ရသွားတယ်အဲ့တော့ဒီမှာ take ကိုနမူနာဆွဲပြီးတော့ diagram လေးဆွဲလိုက်တဲ့အခါကျတော့ဒီဥစ္စာလေးတွေကိုကိုယ်ကိုယ်ပြပြလေးမှတ်လို့ရတယ်ပို့ပြီးတော့လည်းမှတ်မိပါဒီလိုလေးလုပ်ပြပါကဲကိုယ့်အကြောင်းလေးကိုပြောကြည့်ကြတာပေါ့ write your answers do you revise vocabulary that you study ကိုလေ့လာတဲ့စကားလုံးကိုပြန်ပြီးတော့ revise လုပ်သလားပြန်လေ့လာသလား if so how often လုပ်တယ်ဆိုရင်ဘယ်လောက်လုပ်တယ်လဲနေ့စဉ်ပြန်လုပ်သလားတစ်ပတ်မှတစ်ခါလောက်လုပ်သလားတစ်နှစ်မှတစ်ခါလောက်လုပ်သလားတစ်ခါမှမလုပ်တာလားဒါလေးရေးကြည့်ပါကဲနောက်တစ်ချက်က will you try to revise more often in the future အနာဂတ်မှာကိုကပို့ပြီးတော့ဗောနော်revise လုပ်ဖို့ကြိုးစားမှာလားပြန်ပြီးပြန်လည်လေ့လာဖို့ကြိုးစားမှာလားအခုတော့မလုပ်ဖြစ်ဘူးမှန်တယ်ဒါပေမဲ့ revise လုပ်တာရဲ့ကောင်းကျိုးလေးတွေရှိတယ်အဲ့တော့နောင်ဆိုရင်တော့ revise လုပ်ပါတော့မယ်ဆိုပြီးတော့ကြိုးစားမှာလားကြိုးစားမယ်ဆိုရင် if so will you use some of the ideas above အဲ့လိုပြန်ပြီးတော့ revise လုပ်မယ်ဆိုရင်ဒီအပေါ်မှာပြီးထားတဲ့ ideas တွေကိုပြန်သုံးပါလားပြန်ပြီးတော့ test လုပ်ပါလား notebook တွေပြန်ကြည့်တာမျိုးလုပ်မလား diagrams တွေပြန်ကြည့်တာလုပ်မလားဒါလေးဖြည့်ပြီးပါကြည့်ပါနော်စကလုံးလေးလေ့လာပြီးသွားပြီပြန်ပြီးတော့လည်း revise လုပ်ပြီးသွားပြီဒါပေမဲ့ဒီတိုင်းစလုံးလေးတွေကတိအောင်တိတာတော့တိတ်အဆင်မပြေဘူးပေါ့သူ့ကို expand လုပ်ရအာ expanding your vocabulary expand ဆိုတဲ့စကားလုံးမသိဘူးဆိုရင် okay မှတ်လက်ပါ highlighter လေးသုံးလိုက် okay မှတ်လိုက်မယ်ပြီးတော့ expand မှာချစ်လိုက်မယ် okay ဒါဆို expanding အတန်ထွက်ကြည့်ပါအောင် expanding ဟုတ်ခေါင်းထဲမှာပြန်ပြီးတော့အတန်တိတ်ပြီးပြန်ပြောကြည့်ပါအောင် okay ပြီးတော့မှတ်စုထဲမှာရေးထားမယ် expanding ကိုမသိဘူးအတိပ္ပယ်လေးဒီမှာကြည့်လို့ရ making something bigger okay exam လေးရေးလိုက်အောင်ဘာရေးလို့ရမှမသိဒီတရားဥစ္စာလေးပြန်ကူးလိုက်မယ် expanding your vocabulary ဒါကွယ်မှတ်စုထဲမှာပြန်ရေးရဒီလိုနည်းလေးနဲ့တော့နော်အဲ့တော့ expand ဆိုတာက making something bigger တခုခုကိုကြီးလာအောင်များလာအောင်လုပ်တာပေါ့မြန်မာလိုဆိုတော့လည်းချဲ့ထွင်တယ်လို့ပြောလို့ရတယ်အဲ့တော့ဝေါ်ဟာရာတွေကိုချဲ့ထွင်ခြင်းပေါ့ when you learn a word for example dirty think of synonyms or opposites in your language look them up in a bilingual dictionary to find the English words. Then look up the English words in an English dictionary to check the meaning. From this, you will find that the opposite of dirty is clean, and you may also find filthy. When you learn a word, စကလုံးတစ်လုံးကိုလေ့လာတဲ့အခါမှာ for example dirty နော် dirty ဆိုတဲ့စကားလုံးကိုလေ့လာတဲ့အခါမှာ think of synonyms synonyms ဆိုတာကမြန်မာလိုအဓိပ္ပာယ်ဆင်တူတဲ့စကားလုံးပေါ့ think of synonyms ဆိုတာအဓိပ္ပာယ်ဆင်တူတဲ့စကားလုံးလေးဒါလေးတွေကိုစဉ်းစားပါအဲ့တော့ synonym ဆိုတာကအင်္ဂလိပ်လိုပြောမယ်ဆိုတော့ words which has similar meaning အဓိပ္ပာယ်ဆင်တူတဲ့စကားလုံးလေးဒါလေးကို synonyms လို့ခေါ်ပါတယ်အဲ့ဒါလေးစဉ်းစားပါ or opposites opposites ကြတော့ဒါဆန့်ကျင်မဲ့စကားလုံးပေါ့နော် in your language ကိုယ်စကားလေးနဲ့ကိုယ်စဉ်းစားကြည့်လိုက်မှာ dirty က dirty ဆိုရင်ဘာပြောတာလဲမြန်မာလိုပဲစဉ်းစားပါအော် dirty ဆိုတာကညစ်ပတ်တော့ရဲ့ဆန့်ကျင်မဲ့ opposite ဆိုစဉ်းစားပါပါလေတန့်ရှင်းတော့ okay ဒါဆိုရပါပြီအဲ့တော့ synonym စဉ်းစားပြီးသွားပြီ opposite စဉ်းစားပြီးသွားပြီစဉ်းစားပြီးတဲ့အခါမှာ look them up in a bilingual dictionary to find the English words ညစ်ပတ်တော့ဆိုတဲ့စကားလုံးကိုကတိစဉ်းစားမိအင်္ဂလိပ်လိုဘယ်လိုပြောမှမသိတဲ့အခါကျတော့ဘာလို့ရမလဲဆိုတော့ bilingual dictionary ထဲမှာရှာပါ
bilingual ဆိုတာကဘာသာစကားနှစ်ခုသုံးထားတဲ့ဥစ္စာပေါ့ဥပမာမြန်မာအင်္ဂလိပ်အပြီးတဲ့နေမှာရှာပါရှာလိုက်တဲ့အခါမှာညစ်ပတ်တော်လို့ရိုက်လိုက်တဲ့အခါမျိုးကြရင်ညစ်ပတ်တော်ဆိုပြီးရှာလိုက်တဲ့အခါမျိုးကြရင်ဘာတွေ့မလဲအင်္ဂလိပ်စကားလုံးတွေ့မှာပေါ့နော်တွေ့တဲ့အခါမှာဥပမာဘာသာတွေ့မလဲဆိုတော့ဒီ DIRT1 dirty ဆိုတဲ့စကားလုံးကိုကြည့်လိုက်တဲ့အခါမှာသူ့ရဲ့သူနဲ့တူတဲ့စကားလုံးကမြန်မာလိုဆိုတော့ညစ်ပတ်တော်ပေါ့နော်ဆန့်ကျင်ဘက်ကတန်ရှင်းတော့ okay ဒါဆိုညစ်ပတ်တော်ဆိုတဲ့စကားလုံးကိုရှာမယ်တန်ရှင်းတော်ဆိုတဲ့စကားလုံးကို bilingual dictionary မှာရှာလိုက်တဲ့အခါမျိုးကြတော့ဘာသွားတွေ့မလဲဆိုရင်တန်ရှင်းတော်လို့ဟိုကြည့်လိုက်တဲ့အခါမှာဒါကိုရှာလိုက်တဲ့အခါမှာဘာသွားတွေ့မလဲဆိုရင် clean ဆိုတဲ့စကားလုံးသွားတွေ့မှာပေါ့နော် okay အဲ့တော့အဲ့လိုမျိုးရှာပြီးသွားတဲ့အခါမျိုးကျရင် then look at the English words in an English dictionary to check the meaning အဲ့ဒီစကားလုံးကို English dictionary မှာပြန်ရှာအောင်ပြန်ရှာလိုက်တဲ့အခါမှာclean ဆိုတဲ့စကားလုံးကိုကြည့်လိုက်တဲ့အခါမှာအဲ့လိုမျိုးလုပ်လိုက်တဲ့အခါမှာ from this you will find that the opposite of dirty is clean and you may also find filthy dirty ရဲ့စနစ်မှာ clean ဖြစ်တယ်ဟောနောက် dirty က filthy နဲ့အဓိပ္ပာယ်ဆင်တူတယ်ပေါ့နော် filthy means very dirty ပေါ့ညစ်ပတ်ပေရတာ filthy လို့ပြောပါတယ်အဲ့လိုအဓိပ္ပာယ်တူမှန်ကိုကိုကသွားပြီးတော့တွေ့မှာဒါဆိုရင်ကိုယ့်ရဲ့ vocabulary ရောပို့ပြီးတော့ကျွယ်ဝလာမှာပေါ့ပို့ပြီးတော့များလာမှာပေါ့ပင်ပန်းခံနိုင်လေးလေးကိုကစကားလုံးများများသိလေးပဲတချို့ကြောင့်ပြောဟာအဲ့လိုထိလောက်ရမှာလားပေါ့နော်မြန်မာလိုစဉ်းစားအောင်မယ်မြန်မာ English dictionary မှာရှာအောင်မယ်ပြီး English to English dictionary မှာပြန်ရှာရအောင်မယ်အဲ့လိုထိလုပ်ရပါမလားတိုးတက်ချင်တဲ့ဟိုကိုယ့်ရဲ့ vocabulary ကိုကျွယ်ဝစေချင်တယ်ဆိုရင်ပေါ့နော် if you want to expand your vocabulary you have to do so ဖြစ်ချင်တော့လုပ်ရမှာပေါ့အဲ့တော့အဲ့လိုမျိုးလေးကိုကလုပ်ကြည့်ပါဒါဆိုရင်တော့ပို့ပြီးတော့များလာလိမ့်မယ်အဲ့လောက်ထိမတော်ကြပါဘူးရှိထားတဲ့အနေထားတိုင်းပဲလုပ်ချင်တယ်ဆိုရင်လည်းအပေါ်ကပြောခဲ့တဲ့လေ့လာတဲ့ဥစ္စာလေး revise လုပ်တဲ့ဥစ္စာလေးပြန်လုပ်ကြည့်ပေါ့နော်ဟုတ်ပြီအခုလက်တွေ့ကြည့်ကြည့်မယ်အခုပြောခဲ့တဲ့ဒီနီလန်းလေးတွေတုံးပြီးတော့နော် using this method find opposites for the words and bold ဒီမှာ bold နဲ့ပေးထားတဲ့ဥစ္စာလေးစလုံးအနက်နဲ့ပေးထားတဲ့ဥစ္စာတွေရဲ့ဆန့်ကျင်ဘက်ကလေးတွေကိုရှာပြပါအဲ့တော့ရှာလိုက်တဲ့အခါမှာ my room is very clean အခန်းကအလွန်တန့်ရှင်းတယ် so clean what is the opposite of clean clean နဲ့ဆန့်ကျင်ဘက်ကပါလဲကျွန်တော်အလွယ်တကူသိရပဲ dirty ဒါပေါ့ကဲနောက်တစ်ခါ it's a permanent job ဟော permanent job အတိပ္ပယ်သိသလားမသိဘူးဆိုရင် bilingual dictionary မှာရှာလိုက်ပါနော်အဲ့တော့ permanent ဆိုတာအမြဲတမ်းဖြစ်တာတမတ်ထဲဖြစ်တာဒါမျိုးတွေက permanent ဆိုတာတွေ့လိမ့်မယ်အဲ့တော့တခုခုကအမြဲတမ်းမရှိနေဘူးဆိုရင်ဒါဘာဖြစ်မလဲယာယီဖြစ်မှာပေါ့တခါတည်းကိုကစဉ်းစားနိုင်မှာမဟုတ်ဘူးเนาะဘာလို့ဖို့လို့တလဲ dictionary နှစ်မျိုးသုံးပါ English to English dictionary သုံးပါ English to မြန်မာ dictionary or မြန်မာ to English dictionary ဒါမျိုးလေးတွေသုံးပါသုံးတဲ့အခါမျိုးကျတော့ dictionary မှာရှာတဲ့အခါမှာ you will find that the opposite of permanent is temporary ယာယီဖြစ်တော့ဆိုတဲ့စကားလုံးလေးတော့တွေ့လိမ့်မယ် dictionary မှာရှာမှတွေ့မယ်เนาะဒီတိုင်းဆိုရင်ကိုကသိချင်လဲသိမယ်သိချင်မှလည်းသိပါလိမ့်မယ်ဒီတစ်ခုက tree he was kind to all of his animals သူကသူ့ရဲ့တိရစ္ဆာန်တွေအကုန်လုံးပေါ်မှာကျင်နာတယ် kind okay ကျင်နာတာရဲ့ဆင်ញံမှာကဘာဖြစ်လဲမကျင်နာတာသို့မဟုတ်ရက်ဆက်တာပေါ့မသိဘူးဆိုရင် dictionary မှာပြင်ပြီးတော့ရှာကြည့်လိုက်ပါဘာတော့တွေ့မလဲဆိုရင်မကျင်နာတော့လို့ပြောမှဆိုတော့ unkind တွေ့မှာပေါ့သို့မဟုတ်ရက်ဆက်တော့လို့ကိုယ်ကစဉ်းစားမယ်ဆိုရင်ရက်ဆက်တော့ဆိုတဲ့စကားလုံးကိုရှာလိုက်ခါမှာ cruel cruel ဒါတော့တွေ့မှာနော် unkind or cruel Number 4 babies have very soft smooth skin ကလေးတွေမှာအလွန်ပျော့ပြောင်းပြီးတော့ချောမွတ်တဲ့အရေးပြားရှိ smooth ဒီ dictionary မှာကြည့်လိုက်တဲ့အခါမှာချောမွတ်တော်ဆိုတဲ့ဥစ္စာတွေ့မယ်ချောတာရဲ့စံညမကဘာဖြစ်မှာလဲကျန်းတာပေါ့နော်အဲ့တော့ကျန်းတဲ့ဆိုတဲ့စကားလုံးမသိဘူးဆိုရင် dictionary မှာရှာကြည့်လိုက်ပါဘာသာတွေ့လိမ့်မယ် refer စကားလုံးတော့တွေ့မယ်ဒီမှာတော့တခါလေးအဖြေပြလိုက်တော့နော် refer စကားလုံးတွေ့မယ်ဒါလေးမှတ်ထားပါ number 4 number 5 where's the entrance entrance ဆိုတာကဝင်ပေါက်ဒါဆိုရင်ဝင်ပေါက်ရဲ့စံညမကဘာဖြစ်မလဲထွက်ပေါက်ပေါ့ဒါတွေကတော့ကိုယ်တူဘူးနေကြဖြစ်ပါလိမ့်မယ်စိုင်နေထဲမှာပဲဖြစ်ဖြစ်သို့မဟုတ်ရုပ်ရှင်ရုံဒီမှာဖြစ်ဖြစ်ဒီလိုမျိုးသွားတဲ့ခါကျတွေ့ပါလိမ့်မယ် entrance the opposites of entrances exist တချို့ကြလဲ way out လို့ပြောလို့ရတယ်ကိုကြိုက်တဲ့ဥစ္စာတွေ dictionary မှာရှာတဲ့အခါမှာနှစ်မျိုးစလုံးတွေ့လိမ့်မယ် exit လည်းတွေ့လိမ့်မယ် way out လည်းတွေ့လိမ့်မယ်
Number 6 where's the bird dead ငှက်ကတည်ပြီလား dead ဆိုတာတည်တော့ပေါ့တည်တော့ရဲ့စညမကပါလေရှင်တော့ပေါ့အသက်ရှင်တော့ပေါ့အင်္ဂလိပ်လိုတည်သလားမတည်ဘူးเนาะ dictionary မှာပြန်ရှာကြည့်လိုက်ပါအသက်ရှင်တော့တို့ရှင်တော့တို့အဲ့လိုကြည့်ကြည့်လိုက်ပါဘာတော့တွေ့မလဲဆိုရင် alive ဆိုတဲ့စကားလုံးတော့တွေ့ because the opposite of dead is alive number 7 did they accept the invitation သူတို့ကဒီဖိတ်ကြားချက်ကိုလက်ခံခဲ့သလား accept ဆိုတာလက်ခံတာဒါဆိုရင်လက်ခံတာရဲ့စညမကဘာလို့တာလဲညင်းတာပေါ့ညင်းတယ်ဆိုတဲ့စကားလုံးညင်းသည်ဆိုတဲ့စကားလုံးမသိရင် dictionary မှာရှာကြည့်လိုက်ပါဘာတော့တွေ့မလဲ refuse ဆိုတဲ့စကားလုံးတော့တွေ့ဟုတ်ပြီနော်အဲ့တော့အခုပြောတဲ့ဥစ္စာတွေတခါတည်း clean ဆို dirty permanent ဆို temporary ဒီလိုမျိုးတမ်းပြီးသိကျင်လေရေးပေါ့မသိဘူးဆိုရင်တော့ dictionary မှာရှာကြည့်လိုက်ပါပြီးတော့မှလိုလေးလုပ်ကြည့်ပါအစာတွေကသူဟာအပေါ်မှာပြောခဲ့တဲ့နည်းလမ်းလေးတုံးပြီးလုပ်ပါလို့မှားလာတာဟုတ် building word families ဒီ word families တွေတိဆောက်တဲ့ဥစ္စာပေါ့ဒါအသေးစိတ်ကတော့ unit 17နဲ့72မှာတွေ့ပါလိမ့်မယ်အဲ့တော့ will also have to expand your vocabulary အဲ့တော့ word family လေးတိဆောက်တဲ့ဥစ္စာလဲကိုယ့်ရဲ့ word ဟာတာကို तू ကကျော်ပါစေပါလိမ့်မယ်တိုးလာစေပါလိမ့်မယ် from a noun verb or adjective you can often find related words in the dictionary which has similar meaning noun တစ်လုံး noun ပေါ့နောက်တော့က kriya ပေါ့ verb ဒါမှမဟုတ် adjective အဲ့ဒီကနေပြီးတော့သူတို့ ਨੇ ဆက်ဆက်တဲ့စကားလုံးတွေကိုနော်အဲအဓိပ္ပာယ်ဆင်တူတဲ့ဥစ္စာနဲ့ပေါ့အဲ့ဒီ dictionary မှာကိုယ်ကတွေ့ပါလိမ့်မယ်တွေ့တဲ့အခါမျိုးကျတော့ so you can often learn 2 or 3 words and not just one အဲ့လိုမျိုးတွေ့တဲ့အခါမျိုးကျတော့ကိုကစလုံးနှလုံးသုံးလုံးထားကိုကိုကလေ့လာလို့ရတယ်စလုံးတစ်လုံးနဲ့မဟုတ်တော့ဘူးအဲ့လိုမျိုးလေ့လာလို့ရတယ် for example argue အဲ့တော့ argue ဆိုရင်သူက have an angry discussion တယောက်နဲ့တယောက်တစ်ခါဒေါသတကြီးနဲ့ဆွေးနွေးတဲ့ဥစ္စာမျိုးပေါ့မြန်မာလိုဆိုတော့အငင်းခုန်လို့တာတွေ့လိမ့်မယ်အငင်းခုန်လို့ဒီဆိုတဲ့ verb okay ဒါဆိုသူ့ရဲ့ noun ပုံစံဆိုရင် argument ဆိုတဲ့ဥစ္စာလေးတော့တွေ့မယ်နော်အဲ့တော့ argue ဒါတည်းရခါကျရင် argument ဒီလိုမျိုးလေးတန်းပြီးတော့သိမယ်အဲ့လိုမျိုးလေးလုပ်ကြည့်ပါဒီလိုမျိုး related parts of speech ကိုရှာခြင်းအပြင်ကိုက verb တစ်ခုတည်းမက noun လို့ adjective ဆိုစသဖြင့်ရှိတဲ့ဥစ္စာကိုသိနိုင်မယ်သိတဲ့အခါကျတော့ဒီတိုင်းတော့ကိုကအလိုလျောက်တော့ပဲသိပါမလဲဘာလို့ရမလဲလေ့လာ dictionary မှာရှာရမယ် okay လက်တွေ့ကြည့်ကြည့်အောင် use a dictionary တစ်ခုကိုသုံးပြီးတဲ့အခါမှာဘာလို့ဖို့အတွက်သုံးရမလဲဆိုတော့ to find the related parts of speech for the words and boards ဒီစလုံးအနက်နဲ့ရေးထားတဲ့ပေါ့နော်စကားလုံးတွေရဲ့ဝါစင်ကပေါ့မြန်မာလိုဆိုတော့အင်္ဂလိပ်လိုဆိုတော့ parts of speech noun လား verb လား adjective လား adverb လားစသဖြင့်အဲ့လိုမျိုးသက်ဆိုင်တဲ့ related parts of speech တွေကိုရှာဖို့အတွက် dictionary ကိုရှာကြည့်ပါ or for example she gave me some advice သူကငါ့ကိုအကြံဉာဏ်ပေးခဲ့ okay advice ADVIC advice ကိုဒီ dictionary ထဲမှာရှာကြည့်လိုက်မှဆိုရင် noun ဆိုတာတော့တွေ့လိမ့်သူရဲ့ verb ပုံနဲ့ထည့်ကြည့်ပါဦးအဲ့ dictionary ထဲမှာရှာကြည့်လိုက်ပါ advice ဆိုတဲ့ဥစ္စာရဲ့ verb က ADVIC advice ဆိုတာတော့တွေ့လိမ့်မယ်ဟို American English ကိုအတားထားလိုက်ပါနော် British မှာဆို ADVIC ပေါ့ American တော့ CE နဲ့ပေါင်းတဲ့ verb ဖြစ်နိုင်တယ် number 2 we mustn't argue တို့အငင်းအခုမလုပ်ရဘူးတဲ့ argue ပေးထားတယ် okay argue ရော verb မှန်သိပါလိမ့်မယ် noun argue ရဲ့ noun ပုံစံကဘာလဲမသိဘူးဆိုရင် dictionary မှာရှာပါဘာတော့တွေ့မလဲဆိုရင် argument ဆိုတော့တွေ့မယ်ဒီနော် number 3 I will have to revise this unit ငါဒီသင်ခန်းစာကိုပြန်လေ့လာရမယ် study it again လို့ရမှာပေါ့ revise ဆိုတာကဒီမှာ verb မှန်တွေ့လိမ့်မယ် noun ရှာပြီးပါတခါတည်းတန်းသိရင်သိပါနော်မသိရင်လည်း noun ပြန်ရှာပြီးပါပြန်ရှာတဲ့ခါကျတော့ဘာတော့တွေ့မလဲသွားပြီးတော့အော်ဒီမှာ ADVI SC တုန်းက noun က ADVI CE အော်ဒီမှာ REVI SC ကျတော့ REVI CE ဆိုပြီးရန်လို့မကြံပါနဲ့ dictionary မှာအရင်ရှာပါအောင်ရှာလိုက်တဲ့အခါမှာ you will find the word revision ဒါလေးတော့တွေ့ကြမယ်နော် noun ပုံစံက revision is there a choice ရွေးစရာရှိသလားတဲ့ဒါဆိုရင် choice က noun verb ကိုရှာပါ CH က SC ဒီပါတော့မလို့နဲ့နော်ပြန်ရှာကြည့်လိုက်တော့တွေ့ပါလိမ့်မယ် choose ဒါဆို verb က choose မှတွေ့မယ် dictionary သုံးပါနော် number 5 I want to expand my vocabulary vocabulary ကိုကနေပြီးတော့ဟိုများပြားစေခြင်းနဲ့ကြီးထွားစေခြင်းနဲ့တိုးပွားစေခြင်းနဲ့မြန်မာလိုတော့အဆင်ပြေလို့ပြောပါ expand လုပ်ခြင်းနဲ့ပေါ့နော် you want to make it bigger အဲ့လိုမလုပ်ချင်လို့ဆိုရင် expand က verb ဖြစ်နေရဆိုရင် noun ကပါလေ
ရှာလိုက်ပါရှာတဲ့အခါမှာ expansion ဆိုတဲ့စကားလုံးတော့တွေ့မယ်ဒါ noun now number 6 the two points are very different ဒီကောင်လေးเนี่ยကအလွန်ကွာခြားတယ်ပေါ့နော်ခြားနားတယ်ပေါ့ different ဖြစ်တယ် different က as to know different is an adjective you have to find the noun and the verb noun ကို verb ကိုရှာပြရမယ် okay different ဆိုအရင်ကြည့်ကြည့်လိုက် dictionary ထဲမှာကြည့်ပြီးတဲ့အခါကျသူ့ရဲ့ noun ကိုရှာတဲ့အခါမှာ different ဆိုတော့တွေ့မယ် verb တော့ differ ဆိုတော့တွေ့မယ်ဒီလိုလုပ်လိုက်ခြင်းအပြင်ကိုက adjective တီးကိုနေမက noun တွေ verb တွေစလုံးတွေအများကြီးတည်တာပေါ့တစ်လုံးနဲ့တည်တာမဟုတ်ဘဲနဲ့စလုံးတွေအများကြီးတည်သွားတော့ now number 7 they need to communicate more သူတို့ကပို့ပြီးတော့ဆက်သွယ်ဖို့လိုတယ် communicate လုပ်ဖို့လိုတယ်ဒါက verb ပေါ့ဒါဆို noun ကျတော့ဘာဖြစ်မလဲရှာလိုက်ပါကြည့်တဲ့အခါမှာ communication ဆိုတော့တွေ့မယ် communication ဆိုတော့တွေ့မယ် adjective ဆိုတော့ communicative ဆိုတော့တွေ့မယ် communicative communication communicative ဒီလိုမျိုးလေးတွေ့မှာပေါ့ဟုတ်ပြီနောက်တစ်ချက်ကဘာလို့ရမလဲဆိုတော့ try to reach and listen to English as much as possible ဒီဖြစ်နိုင်သမျှပေါ့နော်အင်္ဂလိပ်လိုဖတ်ဖို့နားထောင်ဖို့ကြိုးစားပါမြန်မာဖတ်ပါမြန်မာနားထောင်ပါ the more you reach and listen the more you will learn ကိုကဖတ်လေးလေးနားထောင်လေးလေးကိုပို့ပြီးတော့တက်လေးလေးပါပဲအဲ့တော့အဲ့လိုမျိုးဖြစ်တဲ့အခါမှာ when you reach ဖတ်တဲ့အခါမှာ trying to highlight or underline interesting new words စိတ်ဝင်စားစရာကောင်းတဲ့စကားလုံးအသစ်တွေကို highlight လုပ်ပါ highlighter သုံးပြီးတော့เนาะဒါလေးသုံးပြီးတော့ highlight လုပ်ပါအဲတခါကျတော့ highlighter မသုံးချင်ဘူးပေါ့နော်အရင်ဆွမ်းသားမှာဆိုတယ်ဆိုရင် underline လုပ်ပါခဲတယ်နဲ့ဖြစ်ဖြစ်ပုတ်ပိတ်နဲ့ဖြစ်ဖြစ် underline လုပ်ပါစာဖတ်တဲ့အခါမှာအဲ့လိုလေးလုပ်ပါနောက်တစ်ခုက highlight words if they are familiar but you can't remember the meaning ဒီစကားလုံးကကိုယ့်စိတ်ထဲမှာရင်းနှီးနေသလိုတော့ရှိတယ်ဒါပေမဲ့အတိတ်ဘယ်ကိုမမှတ်မိဘူးဆိုရင်ဒါလေးကို highlight လုပ်ပါပြီးတော့မှပြန်ရှာမှာเนาะ there is a lot of spoken English on the internet which you can play again and again internet မှာရှာလိုက်မှဆိုကိုထပ်ခါဖွင့်လို့ရတဲ့ဒီပြောပေါ့နော်ပြောတဲ့အင်္ဂလိပ်စကားတွေအများကြီးရှိတဲ့အခါမှာ trying to make a note of interesting words and look at the meaning ဒီစိတ်ဝင်စားစရာကောင်းတဲ့စကားလုံးတွေကိုမှတ်ပေါ့ကိုနားထောင်မယ်မှတ်မယ်ပြီးတဲ့အခါမှာ look at the meaning ဒီအဓိပ္ပာယ်ကိုရှာမယ်ရှာတဲ့အခါကျတော့ dictionary ထဲမှာသုံးပြီးတော့ပြန်ရှာပါdictionary ဆိုတာလည်းပဲခက်ခဲတော့မဟုတ်ဘူးဒီနေ့ခေတ်မှာဆိုရင်ကိုယ်ဖုန်းတွေကွန်ပျူတာတွေဒီကနေပြီးတော့ dictionary စလုံးလုံးရဲ့အဓိပ္ပာယ်တွေကိုအလွယ်တကူသိနိုင်တယ်စာအုပ်ရှိမှမဟုတ်ဘူးစာအုပ်ရှိတော့လည်းပိုကောင်းတာပေါ့လေရှိမှမဟုတ်ဘူးကြည့်လို့ရတယ် okay ဒီလောက်ထိသိလိုက်ပြီဆိုရင်နောက်ဆုံးတစ်ချက်ပေါ့ကိုအကြောင်းလေးကိုပြန်စဉ်းစားပါကိုဘယ်လိုလုပ်နိုင်မလဲ now choose a unit that interests you အဲ့တော့ကိုယ့်ကိုစိတ်ဝင်စားစေမယ့် that interests you ကိုယ့်ကိုစိတ်ဝင်စားစေမယ့် unit တစ်ခုကိုရွေးပါရွေးတဲ့အခါမှာရွေးပြီးတော့ study the left hand page ဘယ်ဘက်စာမျက်နှာလေးကိုလေ့လာပါ then do the exercises in pencil ပြီးတော့ညာဘက်ချက်မှာ exercises တွေတွေ့မယ်အဲ့ဒီ exercises တွေကိုခဲတဲ့နဲ့လုပ်ပါ wait for at least 24 hours revise the unit then answer these questions အဲ့တော့အဲ့လိုမျိုးလုပ်ပြီးရတဲ့အခါကျအနည်းဆုံး24နာရီစောင့်နော်24 hours စောင့်မှာချက်ချင်းပြန်လို့တော့လည်းမှတ်မိနေရဘူး24နာရီစောင့်ပြီးတဲ့အခါကျ revise the unit ကိုပြန်လေ့လာပါ then answer these questions ပြီးတော့ဒီမေးခွန်းတွေဖြေကြည့်ပါဖြေကြည့်တဲ့အခါမှာပထမဆုံးကသင်ခန်းစာတစ်ခုလေ့လာတယ် exercise လုပ်တဲ့အခါကျတော့ how many answers did you get right the first time ပထမဆုံးအချိန်မှာအဖြေဘယ်လောက်မှန်လဲအကုန်မှန်သလားသို့မဟုတ်အများစုမှန်ပြီးတော့တချို့နဲတာလေးရှိသလားဘယ်လောက်မှန်တယ်လဲဒီမှာရေးကြည့်ပါနောက်တစ်ခု how many answers did you get right the second time အဲ့တော့အခုလိုမျိုးလုပ်တယ်ပြီးတော့တစ်ရက်လောက်ကြာပြီးတဲ့အခါမှာသို့မဟုတ်2ရက်လောက်ကြာပြီးတဲ့အခါမှာပြန်ပြီးတော့လေ့လာတဲ့အခါမျိုးကျတော့ exercises တွေပြန်လုပ်တဲ့အခါကျတော့အဖြေမှန်ဘယ်လောက်ထိရတယ်လဲဒါမျိုးလေးလုပ်ကြည့်ပါအဲ့တော့လက်တွေ့လုံးမှာလက်တွေ့ရမှာနော်ကိုယ့်ရဲ့ vocabulary ကိုကိုကနေပြီးတော့တိုးပွားစေခြင်းနဲ့ဒါမျိုးဆိုရင်အခုပြောခဲ့တဲ့နည်းလမ်းလေးတွေသုံးပြီးတော့လုပ်လို့ရပါတယ်အဲ့တော့လေ့လာကြည့်ပါအောင်လက်တွေ့လုပ်ကြည့်ပါအောင်အားလုံးကျေးဇူးတင်ပါတယ်